Audio post for everyone YouTube channel ပြည်တတ်များတွင်ဒီနေ့ဖတ်ပြမယ့်စာအုပ်ရဲ့မိကတော့ဆရာကြီးလွယ်တနာဆော့ချက်ရေးတဲ့ဥပရိယုတ်ဆိုတဲ့စာအုပ်ထဲမှာအခန်း၄နိုင်ခြင်းစိတ်နဲ့ဥပရိယုတ်ဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးမှာဖြစ်ပါတယ်လူတို့၏လိုချင်စိတ်ဖြစ်သောလောဘတွင်ငွေကြေးဥစ္စာရာမကအပြိုင်ဆိုင်နိုင်ခြင်းစိတ်အတာရခြင်းစိတ်တို့မှာနေ့စဉ်နေ့တိုင်းအချိန်တိုင်းမှာဖြစ်နေသောလောဘစိတ်များဖြစ်သည်တိမထား၍နိုင်ခြင်းစိတ်များပြီးမတရားပြုလျင်စိတ်တဘောပြည့်၍ဥပရိယုတ်လည်းပြတ်တတ်သည်လူလောကတွင်အောင်မြင်လိုမှုကလည်းနေရာတိုင်းမှာရှိနေသည်ချင်းပြိုင်မှုရှိမှလည်းတိုးတက်သည်ကောင်းသောချင်းပြိုင်ခြင်းဖြစ်ရန်သာလိုသည်ချင်းပြိုင်ရာတွင်အောင်မြင်လိုစိတ်အကောင်းဆုံးဖြစ်လိုစိတ်တို့သည်ဥပရိယုတ်ကိုမပြစ်စေပါကောင်းသောတရားကိုဖြစ်စေ၍ချင်းမြတ်တက်ကြစွာစူးစမ်းခြင်းဖြင့်ဥပရိယုတ်ကိုပင်တင့်တယ်စေနိုင်ပါသည်အတန်ထဲမှာပထမရအောင်ရိုးရိုးသားသားစူးစမ်းနေတော့ចောင်းသားတယောက်ဤဥပရိယုတ်ဒီတင့်တယ်ပါသည်ပထမရ၏ဂုံပြူချီမင်းခြင်းခံရတော့ခါပို၍တင့်တယ်ပါသည်ဝန်ထမ်းလုပ်ငန်းတွင်လည်းအတော်ဆုံးအကောင်းဆုံးဖြစ်အောင်စူးစမ်းဆောင်ရွက်ကြတော့ဝန်ထမ်းတို့ဤဥပရိယုတ်များမှာတင့်တယ်ကြပါသည်1989ခုနှစ်ခန့်ကမြိတ်မြို့သို့ရောက်ခဲ့စဉ်ပဇွန်ဖောင်ပေါ်တို့တွားရောက်လေ့လာရာမိကလေးများပဇွန်ခွန်ခွာနေသည်ကိုတွေ့ရသည်ကြွန့်ကျင်၍လှင်မြန်စွာလှုပ်နိုင်ကြသည်ထိုထဲတွင်မိကလေးတို့မှသူများတို့ပူ၍ထူးကျင်စွာမြန်ဆန်တွတ်လက်သည်နောက်ဆုံးပဇွန်မြီးခွန်ကိုလှင်မြန်စွာခွာချက်တော်လဲအတွင်းမှအတားချွန်လေးမကျိုးမပြတ်လှပစွာကျွမ်းရစ်ခဲ့သည်သူပဇွန်ခွာပုံမှာလည်းသူများထက်မြန်သည်သူများထက်လက်တည်တတ်သည်လှုပ်ပုံကိုင်းပုံနှုတ်ရှားပုံကလည်းကြည့်၍ကောင်းသည်သူကိုယ်သူယုံကြည်မှုကလည်းအပြစ်ကျွန်တော်တို့အားလုံးခဏအတွင်းမှာပင်အများထဲမှာထူးချွန်နေသောမိကလေးကိုတတိပြုမိကြသည်ရှင်လင်းပြောကြားသူတာဝန်ခံကရိမ့်မိဟန်သူပါ၏မိကလေးအမည်မှာမအေးဖြစ်ကြောင်းအားလုံးထဲမှာထူးချွန်ဆုံးဖြစ်ကြောင်းအတိတ်ဆုံးနဲ့အများဆုံးဖြစ်အောင်လုပ်နိုင်ကြောင်းစံပြလှူတာနှစ်ကြိမ်ရရှိထားပြီဖြစ်ကြောင်းပြောပြပါသည်မဟိဥရိယုတ်မှာတင့်တယ်နေပါသည်လုပ်ငန်းကျွမ်းကျင်မှုမရှိစူးစမ်းမှုလည်းမရှိစိတ်တက်ကြဆင်း၍ရာရာကိုမကြည်မနှက်ပြောနေတတ်သူတို့သည်ဥရိယုတ်ကောင်းသူမဟုတ်ပါတော်လဲမတော်ကျိုးလဲမကျိုးစားပဲရာထူးတစ်ရှင်၍လုပ်ပေါ်ကိုင်းဖြစ်တို့၏ပေါ်မတရားနည်းဖြင့်ကြော်လွှားရန်စူးစမ်းလျင်စိတ်ထားမကောင်းသောလုပ်ရဖြစ်၍ပို၍ပင်ဥရိယုတ်ဖြစ်ပါသည်ထိုကဲ့သို့မတော်သူကမတရားပြု၍အောင်မြင်လျင်လုပ်ငန်းခွင်မှာဥရိယုတ်ပြတ်တတ်သည်ဝန်ထမ်းချင်းစီးလုံးညီညွတ်မှုပြတ်တတ်သည်အလုပ်ခွင်ပျော်ရွှင်မှုပြတ်သည်ကောင်းသောချင်းပြိုင်မှုပြည့်၍ဝန်ထမ်းများစူးစမ်းရန်အားပြတ်သည်ထိုအခါလုပ်ငန်းခွင်အောင်မြင်မှုတိုးတက်မှုအားလုံးပြတ်သည်ဘောလုံးကစားခြင်းသည်တစ်ဖက်နှင့်တစ်ဖက်အပြိုင်ဆိုင်နိုင်ကစားရခြင်းဖြစ်သည်တူးနှင့်တူးရင်ဆိုင်၍ကြိတ်နှင့်ချင်းပြိုင်နေရ၏တို့တော့ယူတော်တာကျူးသားခြင်းပြိုင်မှုဖြစ်တဲ့သည်မန္တလေးတက္ကသိုလ်ကျောင်းသားဘဝတွင်ကိုကျော်တင့်ဆိုသူမှာရုပ်လာသူမဟုတ်ပါမျက်နာတွင်ကြောက်ပေါက်မာလေးများပင်ပါလေသည်သို့တော်ကိုကျော်တင့်သည်ဘောလုံးကစားရတွင်ကျွမ်းကျင်သည်ကိုယ့်ဘက်မှကိုးရအောင်ယူတော်တာကျူးစားကစားသည်သူများကိုညှင်းရှင်ထိခိုက်အောင်ပြုခြင်းမဲ့ကြည့်ကစားပုံတန်ရှင်းသည်စိတ်တော်ထားကောင်းသောဘောလုံးကစားသမားဖြစ်၍ကိုကျော်တင့်ကိုပြိတ်တက်ချစ်ခင်သည်ထို့ကြောင့်ဘောလုံးကစားသည့်အခါမှာကိုကျော်တင့်ဥပရိယုတ်သည်ထူးခြားစွာတင့်တယ်နေပါသည်တယောက်ကတော့သူနှင့်ဆန်းကျင်ပြည့်ဖြစ်သည်ယောက်ကကိုကျော်တင့်နှင့်တာပါသည်ဖြူဖြူတန်းတန်းဖြစ်သည်ဘောလုံးကစားခြင်းကိုလည်းကြွန့်ကျင်သည်တို့တော့သူကမညစ်ပဲမကစားတဲ့သူများကိုထိခိုက်မိအောင်လုပ်ရမှကျင်တတ်သည်ဒီပွဲတော့ဘယ်သူကိုရှားလိုက်ဦးမယ်ဟုကြိုတင်ပြောထားတတ်သည်ပြောရတဲ့အတိုင်းလည်းရှားသည်ပြစ်တံဖို့အများဆုံးပြေခံရသူလည်းဖြစ်သည်မကြာခဏအဝါကက်ပြခံရသူလည်းဖြစ်သည်သူကိုဘုံလုံးပွဲကြည့်သူများကမုန်းကြသည်သူဒီဘုံလုံးပွဲတိုင်းမှာဥပရိယုတ်ပြစ်နေသူဖြစ်၏ဘုံလုံးကစားရတွင်ပြိုင်ဆိုင်နိုင်ရအောင်ကြိုးစားနေကြပုံချင်းသူပါလျက်တယောက်ကဥပရိယုတ်တင့်တယ်သည်တယောက်ကဥပရိယုတ်ပြစ်နေသည်သူများဒီနေရာတိုင်းမှာအကြောင်းအရာများစွာတွင်ရှင်ပြိုင်နေကြသည်နီးမျိုးစုံနှင့်ရှင်ပြိုင်နေကြသည်စကားအရာတွင်ရှင်ပြိုင်သည်အကြွားဝါတွင်ရှင်ပြိုင်သည်အတွားလာတွင်ရှင်ပြိုင်သည်လက်ဖြစ်ဆိုင်တွင်လက်ဖြစ်မှာတူချင်းတူပါလျက်ကိုကိုလျင်မပေးလျင်မကြည်မနှက်ဖြစ်ရပြီးတွားရာတွင်ကိုကအရင်ရောက်ရှင်သည်
မောတော်ကမောင်းသူများကိုကြည်လင်ပို၍တိတာသည်အဝိုင်းဘက်အဝင်မီးပွိုင်အဝင်လမ်းကြားဝင်မှာနည်းနည်းလေးမှအသာမခံခြင်းအကျော်မခံခြင်းစက်ကက်လေးပင်အချော့မပေးခြင်းဟုံးကိုစူးစူးဝါးဝါးတီးပြစ်လိုက်ကြသည်အန်ဒီယေဂိုမစင်မခြင်းဇော့တိုးဝင်ကြသည်ဘာမှအရေးကြီးသည့်မဟုတ်ဘဲနဲ့ချော့မပေးခြင်းတော့လောဘကြောင့်ဒေါသဖြစ်၍ဥပရိယုတ်ပြစ်နေကြသည်ကားခြင်းညီကြပြီးတိုင်းမိခိုင်းမိကြပြီ လူများနာမကကာလာလာကလေးများပါဥပရိယုတ်ပြစ်ကြရသည်ညဉ့်ညာခုံကြတဲ့တယောက်ကိုတယောက်ပြစ်ပြောကြပြီးတိခံစိတ်မေတ္တာစိတ်နဲ့ရှော့ပေးမိခဲ့ရင်စက်ကပိုင်းတာနောက်ကြမည်ကိစ္စမှာနာယီနဲ့ကြောင်ပြက်နာဖြစ်နေခဲ့ကြရသည်လိုင်းကားများချင်းပြန်ကြသည်မှာပို၍ကြောက်စရာကောင်းသည်လမ်းကြောင်းတစ်ခုထဲမှာမတူညီတော့လိုင်းကားချင်းချင်းပြန်ကြသည်တူညီတော့လိုင်းတိုင်းထဲမှာကားချင်းနဲ့ပြန်သည် ကားပေါ်မှာထိုင်ကုန်စိတ်လူစိတ်မကမတ်တရော့လွယ်တာပါလူများစွာပါလျက်လောဘကတက်နေစဉ်ကိုယ်အန်တယ်လဲကိုမမြင်သူများအန်တယ်လဲကိုမမြင်မစင်မခြင်းရှင်ပြန်ကြသည်ကြံကားအနည်းငယ်များလူများလော့အောင်ချောင်းကြရသည်ခီးတယ်များကြီးရနိုင်တော့မှတ်တိုင်နာနည်းလျင်တုထေငါဥဝင်နိုင်ရန်လောတကြီးကြော်တဲ့မောင်းနေကြသည် အကျဉ်းချင်းပညာပိတ္တိပိယေယူနေသည့်ရာမပင်ဆင်ခြင်းခြင်းမရှိပြိုင်ပွဲဝင်နေကြသည်ဖြစ်သည်လက်မှတ်တိုင်များတွင်အတင်းရှလောက်ရန်စိတ်ဝင်စားတော့ပါရှင်းမကားကိုကြော်ပြီးဝင်ခြင်းသည်ဆင်းမြစ်သူများထွက်ထားရန်တိုးထားရန်တွန်းတွန်းတို့ပြောဆိုနေသည်ပြောပုံကလည်းမာတီတင်းဒီပူလောင်ဒီကာယပုံကလည်းမြန်ဒီကားမှတ်တိုင်တို့အချိန်နှင့်ထိုးဝင်ကြွေးဝရက်သည် အပေါ်မှလူများအမြန်ဆင်းရသည်တင့်မြစ်လူများအမြန်တက်အမြန်ဆွဲတင်ပြီးရင်နောက်လိုက်ကအမြန်ထွက်ခိုင်းသည်ရေမောင်းလူကလည်းမြန်သည်လမ်းလေကျောပဲတို့အရင်စလိုကောင်းထိုးဝင်လိုက်သည်လေကျောမှာအချိန်နဲ့မောင်းလာတော့ကားများဗရိတ်အိုးရပြီးလမ်းကြောင်းအမြန်ကြောင်းရသည်ထိုကဲ့သို့မောင်းနေဝင်မရှိဘဲမမောင်းတယ်မန်တိလျင်းနဲ့တဖက်ကားများကိုချိန်ချောက်ပြီးခက်ကြမ်းကြမ်းဝင်ခြင်းဖြစ်သည် ကိုယ်လိုပဲမစင်မစင်အချိန်ပြင်းစွာမောင်းလာတော့ကားကြီးများတဲ့တွေ့လျင်မရှောင်တာမတိမ့်တာတိုက်မိကြသည်ကို့တဲ့ပါဝင်လူတဲ့များစွာဆင်းခြင်ကြဖို့ကောင်းသည်ဖြစ်ပြီးမှနောင်တရလျက်နောက်ကြပြီးရင်မောင်းရင်နောက်လိုက်တို့ကိုယ်တိုင်လက်အန်တဲ့အန်တဲ့ရှိနိုင်သည်အတဲ့အန်တဲ့မှလွတ်လျင်လည်းအလူရဲ့မောင်းခြင်းဖြင့်ခီးတယ်ဆယ်ယောက်တယောက်တစ်ဆယ်ဆိုးမှငွေတရာရမည် တိုင်းမိခိုင်းမိ၍ချော်ရပေးရကုန်ကြရပြီဆိုလျှင်မိသားစုဘဝပါဒုက္ခရောက်ရသည်တရင်ကလောဘတရင်ကမခံခြင်းစိတ်နိုင်ခြင်းစိတ်ကိုမထိန်းချုပ်နိုင်မှုကြောင့်ဒုက္ခဖြစ်တည်များကိုသင်ခန်းစာယူတင်ကြသည်အေးစိတ်တည်ငြိမ်ခြင်းတတိချီခြင်းစိတ်တော်ရာကြီးမြတ်ခြင်းဖြင့်ဥပရိယုတ်တင့်တယ်ကြပါစေဘေးရန်ခတ်တိန်ရန်ခတ်တိန်မှကင်းခြင်းကြပါစေ Audio post for everyone YouTube channel ပြည်တဲ့များတွေ့ဖပြပေးမဲ့စာအုပ်ကတော့ဥပရိယုတ်ဆိုတဲ့စာအုပ်ထဲမှာဆရာကြီးလေတနာဆောရှိရေးတဲ့အခန်းက၎င်းစိမ့်တဲ့ဥပရိယုတ်ဆိုတဲ့ဆောင်းပါးလေးကိုဖပြပေးမှဖြစ်ပါတယ်လူတို့ဒီလူများနဲ့တူရှင်တွဲနေထိုင်ကြရမှာရှင်ပြန်ရွေလဲနေကြရသည်ထို့တို့ချင်းပြန်ရာတွင်ကိုကတာကျင်ဒီမှာလောဘဖြစ်၏ တာကျင်တော်လောဘများလုံးလျင်ပူလောင်သည်ဥပရိယုတ်ဖြစ်သည်၄စဉ်ဘဝတွင်ရှင်ပြိုင်နေကြသည်တို့ကလည်းများလွန်လာ၏ယုတ်ချင်းယုတ်ရည်ချင်းရှင်ပြိုင်သည်ဝတ်စားချင်းရှင်ပြိုင်သည်လုပ်ငန်းရာထူးချင်းရှင်ပြိုင်သည်စီးစိမ်ဥစ္စာချင်းရှင်ပြိုင်သည်တာသမီချင်းရှင်ပြိုင်သည်တိုက်ရှိသူကတိုက်ရှင်ပြိုင်သည်ကားရှိသူတို့ကကားချင်းပြိုင်သည်စိန်ရှိသူတို့ကစိန်ချင်းပြိုင်သည် ကိုယ့်ထက်ဓာတုနဲ့တွေ့လျင်မနာလိုဝင်တို့ကြသည်ဝင့်ဝါထောင်လွှားမော်ကြွားခြင်းသည်စိတ်တဘောဓာတ်တင်းနှုတ်မှုဖြစ်သည်ကိုကမတိတော်လဲအများမြင်မှာဥပရိယုတ်ပြစ်နေသည်မနာလိုဝင်တို့စိတ်သည်လဲစိတ်ကောင်းမဟုတ်စိတ်ယုတ်ဖြစ်၍ဥပရိယုတ်ပြစ်စေသည်ဈေးတယ်တို့ကလည်းဆိုင်ချင်းပြိုင်ခြင်းနေကြသည်စီဝါရေးလုပ်ငန်းရှင်များကလည်းလုပ်ငန်းချင်းပြိုင်ခြင်းနေကြသည် ပြိုင်ဖက်ကိုလဲထုတ်နိုင်ရုံရန်အတေတတ်ရန်အထိရစ်စစ်သောလောဘဒေါသအာဃာတို့ကိုတွေးနေကြရသည်ပညာတတ်များပင်ပညာချင်းပြိုင်နေကြသည်ပညာတတ်သည်ထောင်လွှားဤ
ပညာရှိသည်နှိမ့်ချည်ဆိုသောစကားရှိသည်တခါတည်းအတွင်ပညာရှိပင်လျင်တတိဖြစ်ခဲ၍စကားအတာနှင့်မာနတက်ရှင်သည်ပညာရှိသူတော်ကောင်းဖြစ်မှစေတဝါဒကြီးမြတ်သည်ထို့ကြောင့်ပညာတတ်များတော်လည်းပညာရှိရှားသည်ပညာရှိသူတော်ကောင်းများမှပို၍ရှားသည်ပညာရှိသူတော်ကောင်းတို့၏ဥပရိယုတ်မှကြည်လင်တန်ခြင်းသည်အေးချမ်းတည်ငြိမ်သည်မြင်းလူပေါင်းကိုကြည်ညိုလေးစားအားထားစိတ်ဖြစ်စေသည်လူလောကတွင်စံကျင်ဖြင့်ကျိုးတယောက်ဒီများဖြစ်နေကြ၏အထင်ကြီးမခံခြင်း၍နှိမ့်ချလျင်ထင်ကြီးကြသည်ကြွားဝါချင်းရွယ်ချက်မှာသူတော်ဘာထင်ကြီးစေဖို့ဖြစ်သည်သူတော်ထင်ကြီးအောင်ကြွားဝါခါမှအထင်သေးခံရသည်သူတော်ဘာထက်နာကျင်စိတ်အားကြီးသူတို့သည်မိမိကိုယ်ကိုပင်မြောက်ဝါကြွားယုံမြတာမှာသူတော်ဘာကိုလည်းနှိမ့်ချစော်ကားတတ်သည်မင်းကဘာနာလဲလို့လဲဘယ်လောက်တိလို့လဲမင်းတည်တာတဲ့ငါကအများကြီးတည်တယ်မင်းတော်တယ်ဆိုတာငါအဲ့ဒီလောက်ရှိတယ်လာမကျွန်းနဲ့မောတွားမယ်မင်းပညာလောက်နဲ့ငါ့ကိုလာမဆန်းနဲ့မင်းအစင်းကငါနဲ့မချင်လောက်တည်ဘူးစသည်ဖြင့်ပေါ်စည်းနဲ့ဖိဟောက်ပြောကြသည်တိမ်ထဲမှာပဲလင်မယားချင်းသူ့ပဲကိုယ့်ပဲသူ့မိပါကိုမိပါအနာစည်းယူ၍အပြောင်းအလဲနှိမ့်ချစကားဆိုကြသည်ကိုကြုံမှုပါသည်ယောက်ျားကကြောင်းစရာသာဖြစ်၍စည်းကမ်းတကြဆုံးမမှုဖြင့်နေထိုင်ကြီးပြင်းခဲ့ရသည်မိမကဈေးတဲ့တမိဖြစ်၍စားနိုင်ဝတ်နိုင်တုံးနိုင်နေခဲ့ရသည်တွတ်တော်ပုက္ကစားတွေ့ရနေရာရွှတ်ထားသည်စားပြီးပကံများကိုစားသည့်နေရာမှာပင်ထားခဲ့သည်အိမ်ပေါ်များကတင်းရဆဲရချော်ရဆေးကြရသည်လင်မယားညားကြတော့ကမိမ၏စည်းကမ်းမရှိမှုကိုယောက်ျားကပြုပြင်သည်မရ၍မကြည်နပ်မိမိဘာတွေကဆုံးမတွင်တွင်မလုပ်ခဲ့ဘူးလားမင်းကစီးမဲ့ကမ်းမဲ့ကြီးပြင်းလာခဲ့တာပဲမင်းတို့အိမ်မှာစားပြီးအဖတ်မှတ်လဲအတော်နေကြပုံရတယ်ယောက်ျားဤနှိမ့်ချပြောဆိုခြင်းများကိုမိမကမကြည်နဲ့ထို့ကြောင့်ဝတ်ကောင်းအစားကောင်းအတုံးဆောင်ကောင်းများနဲ့ပတ်သက်လာသည့်အခါမိမကရှင်တို့ဓာမြွတုံးမှုရဲ့လားဒီပစ္စည်းမျိုးမြင်ဘူးလားဓာမြွဝယ်ဖို့လို့လားစသဖြင့်ရဲစရာလိုလိုတရောလောင်ပြောင်းနှိမ့်ချပြောဆိုတတ်သည်ကျောင်းပင်းရင်နဲ့ရုပ်ပင်းရဲ့တင်းကနေနဲ့တနေ့တွင်အိမ်မှာမိသားစုအပျော်စားရင်ရွှေရင်အေးလှုပ်သည်တမီးနှစ်ယောက်နဲ့တားတယောက်ရှိ၍ကလေးများမှာအစားကောင်းစားရမည်မို့ပျော်နေကြသည်အိမ်ရှင်မကလည်းရွှေရင်အေးထက်မှရန်ကြောက်ကြောပန်းကိုပါလွတ်ဆန်းပြလှုပ်ထား၍အယောင်ဆင်းနေတကွာစားကျင်စရာဖြစ်သည်ကလေးများမှာလင်ပန်းထဲမှာအမေလျာကြောက်ကြောများကိုကြည်ပြီးစားကျင်နေကြပြီ။အိမ်ချင်မကအုံတို့လည်းညှစ်ပြီးပြီးပေါင်မုံလည်းလှီးပြီးပြီးတကြားလည်းကျူပြီးပြီ။တာဝူများကိုဦးထဲမှာပကံတဲတို့ပြောင်းထည့်နေစဉ်ယောက်ျားဖြစ်သူရောက်လာသည်။ဖေဖေဒီမာလာကြီးမိမိလှုပ်ထားတဲ့အုံနောက်ကြောက်ကြောဘယ်လောက်ကောင်းလဲ။ကြောက်ကြောပန်းသားမှာတဘောကျစွာထိုင်ကြည့်နေတော့ကလေးများကဖခင်ကိုခေါ်ပြသည်။ဖခင်ဖြစ်သူကြောက်ကြောပန်းကိုလှမ်းကြည့်လိုက်သည်လှလှပပနဲ့စားကျင်စွဲဖြစ်သူကိုတွေ့ပါ၏တို့တော်ရှင်မွန်စကားမဆိုခြင်းရှင်မွန်စကားဆိုလျင်လည်းဇနီးတဲကတူတို့မှကောင်းကောင်းစားတတ်တယ်ကောင်းကောင်းလှုပ်တတ်တယ်ဟုဂုံယူဝါကြွားရဲ့အသားယူမည်ကိုမခံခြင်းထို့ကြောင့်အေးကောင်းပုံရပါတယ်ဟုမယုတ်မလွန်ပြောလိုက်သည်ဇနီးတွေကလည်းယောက်ျားဖြစ်သူဘာပြောမိကိုနွားဆင်းရင်တေချာကောင်းအောင်လှူထားဒီကိုတွေ့ပါလျက်မရှိမုံပဲကောင်းမုံရတယ်ဟုပြောဒီကိုမခံခြင်းတမင်တက်တဲ့နှိမ်ပြောဒီဟုမကျေနပ်ကောင်းမုံရတယ်ဆိုတော့ရှင်တို့အိမ်မှာဓာမျိုးလှူစားဘူးလို့လားဇနီးဖြစ်သူ၏စကားမှာသူ့မိဘများကိုစော်ကားဒီဟုယောက်ျားဖြစ်သူ၏မခံခြင်းစိတ်ကထိတ်တဲ့တော်ပြန်၏เออดาမျိုးကငါတို့အိမ်မှာခွေးကြီးတာကနိုင်တဲ့ตาစည်းอยู่၍ရိုင်းဆိုင်စွာတုံ့ပြန်လိုက်ခြင်းဖြစ်သွားသည်တစ်ဖက်နဲ့တစ်ဖက်ตาလိုခြင်းသောလောဘမှဒေါသတို့ကူးပြောင်းသွားကြပြီ။ဩဒါဆိုရင်ရှင်ကြိုက်တဲ့အစာပေါ့ရောအစာစားစားဇနီးတွေကကြောက်ကြောပန်းကိုယောက်ျားချစ်မှကြမ်းပြင်လို့ချပေးလိုက်သည်။ဟင်မယဲဥကွာယောက်ျားကကြောက်ကြောပန်းကိုရှည်ဖြင့်ကံပြစ်လိုက်သည်လင်ပန်းမှောက်၍လှပတော့ကြောက်ကြောများလွတ်စင်ကြည့်ပြစ်ကုန်သည်ဟင်ရှင်ကဒီလိုလုပ်တလားကဲကဲ
စနီးတဲကဒေါရတကြီးအုံးတို့အုပ်ပြင်ယောက်ျားချီရာတို့ပြပောက်လိုက်ပြီးအုံးတို့များပြန်ကျဲသွားပြန်သည်တရားရည်များထဲထားသည့်ဖန်ဖူးကိုလည်းပောက်ခွဲပြစ်လိုက်သည်ဖန်ခွဲစာများတရားရည်များကျမ်းပြင်တွင်ပြန်ကျဲသွားပြန်၏ဖေဖေမလုတ်ပါနဲ့မင်းမလုတ်ပါနဲ့ဤဟီကြောက်ကြောတွေမှောက်ကုန်ပြီ ကလေးများမှာဒေါရာကြီးနေတော့အဖေကိုဆွဲရအမေဆွဲရနဲ့ငိုရုံကုန်ကြသည်စားကာမိမှာမှောက်ကုန်တော့ကြောက်ကြုံများအုံးတို့များကိုနှမျောနေကြသည်နေနေတူနေကြသည်ဖြစ်ပါလေသူ့ပဲကိုယ့်ပဲတာချင်းစိတ်နဲ့ချင်းပြန်ကြရလောဘဒေါရာကြောင့်မိဘတစ်ပါးဥပဒေရုပ်ပြည့်အောင်မကတာသမီများပါငိုကြယူကြဥပဒေရုပ်ပြည့်ကြရသည်ချွေရင်အေးမှလည်းချွေရင်ဘူးဖြစ်၍တွားလေသည် Audio books for everyone you channel ပြည့်တဲ့ကြီးတွေဒီနေ့ဖတ်ပြပေးမယ့်စာအုပ်ရဲ့အမိကတော့ဥပရိယောဆိုတဲ့စာအုပ်ထဲမှာလေဒေါနာဆော့ချက်ရေးတဲ့အခန်း6ဒေါရာနဲ့ဥပရိယောဆိုတဲ့စာအုပ်မှလေးကိုဖတ်ပြပေးမှာဖြစ်ပါတယ်ဒေါရာကြီးတူဒီဘလူးနဲ့တူဒီဒေါရာကြီးတူဒီမွေဟောင်းနဲ့တူဒီဟုပြောကြ၏ဒေါရာကြီးတူ၏ဥပရိယောမှာကြောက်စရာဖြစ်နေတယ်ကိုဖော်ပြခြင်းဖြစ်သည် မကျေနပ်ခြင်းမနစ်တဲ့ခြင်းသဘောမကျခြင်းမခံခြင်းခြင်းဆွတ်ဆုပ်ရုံမုန်းခြင်းတို့သည်ဒေါရာ၏တရားကိုသဘောများဖြစ်ကြသည်ဒေါရာသည်မိဖြစ်၏ပူ၏လောင်၏မိသည်သူများကိုမပူမီမိမိကိုယ်ကိုအရင်လောင်၏ဒေါရာကြီးသူသည်လည်းပူ၏လောင်၏ဒေါရာနှင့်ရှင်၍သူတို့ဘာကိုကျွပစ်စည်းအောင်ကျွလိုသူသည်ကိုယ်တိုင်ပူလောင်၍ဥပရိယုတ်ပြစ်ခြင်းကိုဖြစ်စေ၏ လူ၏ဥပရိယုတ်ကိုလင်မြန်စွာပြည့်စေနိုင်ဆုံးနှင့်အဆိုးဆုံးဖြစ်စေနိုင်သည်မှာဒေါရာဖြစ်သည်မကျေနပ်သောဒေါရာသည်အတွင်းအဆက်တော်ကိုပူလောင်၏ထိုပူသည်မျက်နာကိုထင်ဟပ်တော့ကမျက်နာ၏ကြည်လင်မှုအေးချမ်းမှုပြည့်သည်မျက်နာပေါ်တွင်ပူရောင်များလွမ်းလာသည်မိုက်ကစားပြတ်တတ်မိလောင်ဆိုတဲ့ကဲ့သို့မိသည်နေရာမှများပြီးပွားလာတတ်၏ပွားရာမှကြီးလျင်ပောက်ခွဲတတ်၏ ဒီလိုပြောတာတော့ဘယ်ကောင်းမလဲဒီလိုလုပ်တာတော့ဆိုးတာပေါ့မကျေနပ်တော့သဘောဖြစ်သည်ထိုမကျေနပ်စိတ်မှတဆင့်ဒါငါ့ကိုစော်ကားတာပဲအတွေးစိတ်ကဒေါရကိုပွားစေသည်ဒီလိုကောင်းကငါ့ကိုဒီလိုပြောလို့ဘယ်ရမလဲပွားရမှကြီးလာသည်ဟင်လူပွားရတဲ့ကောင်ငါအကြောင်းတိအောင်ပြရသေးတာပေါ့ကုဘာတာရှင်မြင့်တယ်ပေးလိုက်ခြင်းဖြစ်သည်ဒေါရအရှင်မြင့်တယ်လာဒီနေ့အမြ စင်ကျင်တော်တရားများအားနည်းတော်သည်ဒေါရအရှင်ကိုပို၍မြင့်စေတော်တွင်များကပွားလာတတ်၏ထိုအချိန်တွင်ဉာဏ်ပညာရှိ၏တိမြင်စင်ကျင်တော်တရားကြီးမှသူသည်တတိထား၍ပွားလာသောဒေါရကိုချော့ပါအောင်ပြုသည်ကြီးလာသည့်အမှုကိုငဲအောင်ပြုသည်ပညာတတိမရှိသူသည်ငဲတော်အမှုကိုကြီးအောင်ပြု၏ ကိုကိုကိုဒေါရမိဖြင့်ညှင်းပန်း၏ဒေါရအချိန်မြင့်လာတော့ကတွေးယုံတာမကနှုတ်ထွက်စကားများပါကြမ်းတမ်းစွာထွက်ပေါ်လာသည်ခေတ္တကြမ်းတမ်းသောစကားများသည်အတွေးထွက်ပေါ်၍လောင်အားကောင်း၏ပြောရင်ပြောရင်ကိုစကားနှင့်ကိုပို၍ဒေါရကြီးလာသည်အတွေးသည်ဘေးလူမကြားတော်လဲအတန်ထွက်သောစကားသည်ဘေးလူကြား၏ကိုစကားနှင့်ကိုဒေါရအချိန်မြင်မှလာစဉ်ဘေးလူကမိလောင်ရာလေးပင်လိုက်လျှင် မိချိန်ပုံမြင့်သွားဤဒီလိုပြောတာတော့ဘယ်ကောင်းမလဲဗျာအဲ့ဒါခင်များကိုစော်ကားတာပဲလို့လေးပင့်လိုက်ခြင်းဖြစ်သည်ခင်များမှုခံနေတာကျွန်တော်သာအဲ့လိုပြောလို့ကတော့ပေါက်ကွဲသွားမှာပေါ့ပေါက်ခွင်းလိုက်ခြင်းဖြစ်သည်ဟာကျွန်တော်လည်းဘယ်ကံမလဲခင်များကြည်ထားကျွန်တော်အကြောင်းကောင်းကောင်းပြလိုက်မယ်ပေါက်ကွဲရင်ဒေါရအချိန်မြင်ဆုံးအနာတို့ရောက်သွားသည် တော်တော်အထံနာသာနာတိဆိုတဲ့ကဲ့သို့ကြောင်းကျူးမတိဖြစ်လာသည်စင်ကြုံတရားများဝိတ္တတွားကြပြီးကိုပူချိန်များတက်လာ၏စိတ်ကပူသည်ဟုထင်ရခြင်းမို့တကယ်ပင်ခန္ဓာကိုယ်၏အပူချိန်ပြောင်းလဲသွားခြင်းဖြစ်သည်နှလုံးခုန်တံများမြန်လာသည်အတ္တိစုတံများပြင်းလာသည်တကောလုံးချီအကြောများတောင်းတင်းလာသည်မျက်နှာများနီးမြန်လာ၏အံကိုပါကျိတ်လိုက်တော့အခါဥပရိယုတ်မှာအပြစ်ဆုံးဖြစ်လာ၏ လူမခက်ခံကြမ်းတမ်းလာသည့်တမ်းမှန်ချိန်မှာပြောမထွက်သည့်ရိုင်းစမ်းရင်သည်သောဆေးရည်တိုင်းတာစကားများပါမချစ်မကြောက်ပြောထွက်လာသည်ဒေါရာတိတ်ကြီးလွန်းလျင်မျက်လုံးပြဝဲ၍
ဒီတိကျကျပေါင်းစုပ်ပြီးအသားများဆက်ဆက်လုံနေသည့်ဥပရိယုတ်ပြတ်တတ်၏ထိုချိန်တွင်ရရမာဝယ်မလေးထိုချိန်ကံကြောက်ရမာလည်းမရှိမကြောက်ခုတ်ထက်တတ်ပြရမာလည်းစည်ရဲလည်းဖြစ်လာသည်တဆုံးတစ်ချက်လုံးမိတတ်သည့်ထိုအခါဘလူတရစီနေသည်တို့ကြောင်းမဲ့ဖွယ်ရာဥပရိယုတ်ဖြစ်နေသည် တောင်းချင်တော့နီမအညံတရာတော့ရွှေပန်တော့ရာကြေးရာကလေးတွင်မြုပ်တီးကြော်တော့ညော်နယ်လေးဝေဝဲထွက်ပေါ်လာသည်ဟင်အော်လဲမော်ပဲနဲ့ဘဲကောင်မတွေငရုတ်တီးကြော်နေလဲမတည်ဘူးတိညာတူချီတော့ကိုလှမ်းကြည့်ရင်မကြည်မနဲ့ဖြစ်သွားသည်ငါချီတဲ့မှာငုံဆူးထားတဲ့အနာပြောက်ခါနီမဒုက္ခရအောင်လှုပ်တာတိကျလေးတာပေါ့ကွာ ဒေါရာစိတ်ဒီပွားရည်လာ၏ညောနက်ခံရ၍လိုက်ချာသည်ဟဲ့အဘုန်းခင်ညီတို့အိမ်ကငရုတ်တီးကြော်တာလားမိဘုံကတင်းတင်းမာမာမကြော်ပါဘူးမိဖို့တဲ့ဝင်ကြည့်ပေါ့တိမ်းညာတဲ့တလေးဇာကရှိ၍နှုတ်ကျန်းအားကျန်းနဲ့ပင်ကိုကပင်ဒေါရာစိတ်များသူဖြစ်ကြောင်းအဘုန်းခင်ကရှင်းအောင်ပြောလိုက်သည်တိမ်းညာကညောနက်ခံပြီးဆက်လိုက်သည်မိညို နေငရုတ်တီးကြော်လာအိမ်ကြီးချင်းတိုင်းကိုလိုက်မေးသည်မကြော်ပါဘူးမိဖို့တဲ့ဝင်ကြည့်မိတောင်းမရှိဘူးအေးမကြော်ရင်ပြီးရောကြော်တဲ့ကောင်မတွေ့လို့ကတော့ပါးကိုရိုက်မယ်ကိုစကားနဲ့ကိုဒေါရအရှင်တက်လာသည်လှရင်နေငရုတ်တီးကြော်တယ်မဟုတ်လားလှရင်အိမ်သားပါကညှော်နှံကပုံနှံလာသည်မကြော်ပါဘူးကြုတ်ဒီမှာကလေးတိတ်နေတာတော့မြင်သားပဲ လာရင်ကကလေးကိုပခက်တဲ့ထည့်ပြီးလွှဲနေသည်။ဒါဖြင့်နေမိဖို့ငါဝင်ကြည့်မယ်။လာရင်ဘာမှမပြောရဲ့တိမ်းများကစေယုံများပိတ်ထားတော့မိဖို့တကားကိုဆွဲခွင့်လိုက်သည်။အညာမငါငရုတ်တီကျော်မဟုတ်လို့ပါလဲ။ငရုတ်တီကျော်တဲ့ဦးကိုလွှင့်ပြလိုက်သည်ငရုတ်တီကျော်များမောက်ကုန်သည်။ဟင်မတိမ်းညာတော့ကျုပ်တော်ရဲ့ဦးကိုဘာလို့လွှင့်ပြရတာလဲ။ လာရင်ကလေးတိတ်နေရာမှာထွက်လာသည်နေငါခြေထောက်မှာနာချိမဲ့တီးတီးနဲ့တမင်ရုပ်မာတာနင့်တဲ့ဦးတယ်မကောင်းနင့်ကိုပါလုံးအောင်မယ်လာရင်စီတို့လာနေတော့တိမ့်မတိမ့်ညာမျက်နာမှာကြောက်เสียတက်တိချိရင်လုံကြည့်ပေါ့လာရင်မာလည်းမခံကျင်သောဒေါရနဲ့လုတ်တယ်ကဲဖြန့်တိမ့်ညာကသူပြဲခဲတော့စကားတိုင်းလာရင်ဘာကိုချလိုက်သည် ရင်တော့ကကြုတ်ကိုပါချတယ်ကဲဟဲ့လှရင်ကလည်းပြန်ရိုက်သည်သူ့တော်တိမ်းမြကလှရင်လက်ကိုဖမ်းဆုပ်ထားလိုက်သည်လှရင်ယုံသည်မလော့တိမ်းမြကစိတ်ကြမ်းကိုကြမ်းဖြစ်သည်လှရင်ထက်တမ်းပါသည်လှရင်ကြံလင်းတဲ့တိမ်းမြစပင်ကိုဆွဲလိုက်သည်စပင်များတင်းသွားသည်နှင့်တိမ်းမြ၏ဒေါရာချိန်တက်လာပြီးလှရင်၏လေပင်ကိုလက်နှစ်ဖက်ဖြင့်ညှစ်လိုက်သည် လာရင်ကလွတ်ထွက်သွားတော့လက်တဖြစ်ဖြင့်တိမ်းမြရင်ဘက်မှာအင်ကြီးကိုလှမ်းဆဲလိုက်ပြီးအင်ကြီးပြဲသွားတဲ့ကြောင့်လာရင်ကိုတိမ်းမြနောက်တော့ဆောင်းတွန်းချလိုက်သည်လာရင်ပြစ်လက်လန်လေးလဲကြသွားသည်ကန်ဆိုးကျင်တော့အိမ်ဝင်ဝမှာခင်းထားတော့ကြောက်ပြားပေါ်နောက်စီနဲ့ကြာ၍လာရင်မလုံနိုင်တော့ပါတိမ်းမြတူအိမ်ဘက်တို့ပြန်လာခဲ့သည်ဟဲ့လာရင်မလုံတော့ဦးတင်းသွားပြီလားမသိဘူးအင်ကြီးချင်းများက ပြောထူကြည့်ကြသည်အိမ်ကြီးချင်းများကပြေးထူကြည့်ကြသည်အလကားကောင်မှမူယာမာယာလုံနေတာတကယ်တေးတတ်ရမှာတိမ်းညာတူအိမ်တို့ပြန်သွားသည်လှရင်ယောက်ျားပါသေးသည်ရွာထဲမှာတင်းရှိနေသည့်ရွာထဲမှာတင်းရှိနေ၍စူးစူးညံ့ညံ့တမ်းများကြောင့်တူအိမ်တို့ပြန်လာသည်တူအိမ်ရောက်တော့ကလှရင်တင်းမရှိတော့ပါဟင်ဒါဘယ်သူလောက်တာလဲဘာတည်းဒေါရာစိတ် ထိတ်တွေ့သွားသည်တိမ်းမြမောက်နေတော့ငရုတ်တီးကျော်တဲ့ဦးပါချတာလေပင်ညစ်တာတွန်းလဲတာတယောက်တစ်ပေါက်ပြောနေတော့တံများကိုကြားရွေဘာတိနားလည်သွားသည်ငရုတ်တီးကျော်မှလည်းမနဲ့ကမှတူစားခြင်းတည်းဟုပြောခဲ့ခြင်းဖြစ်သည်ဟင်ဘာတိကြောင့်တိကြလေးတာပေါ့ကွာဒေါရချင်းကိုမြစ်တင်လိုက်သည်အိမ်ထဲမှာငှက်ကြီးတောင်းသားကိုဆွဲယူလိုက်သည်ဒေါရမိမှတယောက်မှတယောက်တို့ကူးပြောင်းသွားပြီး ဘာတိမလုံးနဲ့လွန်မယ်မှာကုန်မယ်ဝိုင်းဆဲဒူမြားကြမှာဘာတိတွန်းဖွယ်လိုက်သည်ဆွဲတဲ့လူခုတ်မှာနော်ဘာတိရုပ်မှာဘလူတရဲလို့ဖြစ်နေပြီဘယ်တော့မှမကန့်ဝန့်တော့ပါတိမ်းမြအိမ်တို့ဘာတိတွားတယ်တိမ်းမြကအိမ်ထဲမှာတကားပိတ်ထားသည်
The gargo dapping go coat, she pink can be, but he went on, Wendy. The gargo windy ain't endo windy. Damia don't cook and lady do door, but he dachin yapin, dip your kay. Ejan Daya, she bano yali mang, you dee, your na lima saddy, Dora be quisit down on ginger. Jump up for ya, chip suji, bova kay. Dora de Ludo y Ubri Yogu, Pip, Jesse, O Maka, Pawago, Wap Jesse. Pulanda, Dora, Migo, Pinya, Dipin, Daisy, Nigerian, the Lone Say, Wan, Ejan Java, see.